အားမမလားကျွန်တော်မရကျွန်တော်ပတ်တမတက်တော့ဖြစ်ပါတယ်ဒီလိုပြောပါတီးပြီးတော့ရောရတိုင်းပါခဲ့ဟိုစပြသွားဖြစ်ပါတယ်ပုံစံကတော့ကျွန်တော်အမကြီးနဲ့စောနေဟုတ်ပါတယ်ကျွန်တော် plan နေတဲ့စောနေရပါဒီမှာ၄ယောက်ပဲရှိပါတယ် plan နေရတော့အမရဲ့အကူရဲ့အမရဲ့အကူရဲ့ပဲဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်ဟုတ်တယ်ကျွန်တော်ကတော့ကြော်ကြီးပါရှိရနှုတ်ဆက်မသိဘူးဘာနှုတ်ဆက်အောင်လို့သူကတော့ဒီတောက်တယ်channel နာမည်ကတော့မျိုးလေးပဲဖြစ်ပါတယ်နာမည်ကလည်းမသိကြတယ်မပြောမလို့ရပြပါမယ်ဟောပါလေတော့ဒီနေ့မှဒီကအေးရပြီးတော့ဖြစ်ပါလို့ခင်ဗျာဟုတ်ပါတယ်ဘယ်လိုမှမပေါ့ဘူးအင်းကြပါဘယ်ကကိုတော့ကြောက်ဟမ်လီဒီငါစားရတော့ဒီဟုတ်ပါတယ်ဟုတ်ပါတယ်အဲ့ဒီကဒူးရတိုက်ပတ်နေပါလေအဲ့ပါယူဒူးရဟာထိုင်ဒီမှာလေခင်ဗျာဒီတော့ကွာအားလုံးပဲတိုင်းပါလားအားလုံးနာမလား